တော်တော်များများတော့ဒီရဲ့ miss ပွဲတွေအကုန်လုံး crown ရောင်းစားတဲ့ပွဲတွေလို့ပဲအကုန်လုံးကတိထားကြတယ်ပေါ့နော်ဟိုတကယ်လည်းချစ်ခဲ့ကြတာကိုအဲ့လိုမျိုးပွဲတွေလည်းရှိတယ်ညီမတို့ပြန်ပုံဝင်အရှင်းရှင်းနဲ့မှာဟိုပြောကြတယ်သူတို့မရဘူးဆိုလို့ရှိရင်ဟဲ့ဒီကောင်မက crown ဝယ်ရတယ်ပါတော့အဲ့လိုမျိုးပြောကြတယ်လာဝယ်တဲ့သူတွေတော့ရှိကောင်းရှိလာနိုင်တာပဲအခုချိန်ကြီးတော့မရှိသေးဘူးပေါ့နော်ဒါပေမဲ့ရှိလာဆိုလို့ရှိရင်လည်းညီမကဟိုဘယ်သူမှတော့ပြေးဖို့တော့အစီအစဉ်ရှိဘူးကိုရည်ရှင်းတဲ့ကိုပဲဟိုပြန်ကြပါဟာကွက်ရှာတဲ့သူကတော့တက်ကိုရှိနေပါပဲအဲ့ဒီအတွက်တော့သူတို့ကဘာမှထွေထူးတော့ပြောစရာမရှိဘူးသူတို့ကိုယ်တိုင်တော့မှပဲဝေဘန်နဲ့နေရာမှာပဲရှိတာလေဒီနေ့ကတော့ညီမကပေါ့နော်တောင်ကြီးအစ်စီဘက်မြန်မာပြည်ပွဲကြီးမှာတောင်ကြီး City Director အဖြစ်ဟိုလက်ခံလိုက်တဲ့အကြောင်းလေးကိုမီဒီယာတွေနဲ့ဟိုဆန်နေဒေးရှင်းလေးပွဲလေးလောက်တာပါဘလို့ပွဲပြမလဲဆိုတော့ miss တယောက်ဆိုရင်ဟို miss တယောက်ညီမကိုယ်တိုင်ပြိုင်ပွဲဝင်တယောက်လောက်တော့တော့ကိုအောင်မြင်ဖို့အတွက်ကိုကိုယ့်ကိုယ်ပဲကိုတယောက်တည်းအတွက်ပဲကြိုးစားရတာအခုကကြတော့ဟိုကိုတယောက်တည်းအတွက်မဟုတ်ပဲနဲ့ဒီကိုရဲ့ပြိုင်ပွဲဝင်တွေကိုဘယ်လောက်ထိ sporting ပေးနိုင်မလဲပေါ့နော်အဓိက city driver တွေတာဝန်ရတာပဲလေကိုရဲ့မယ်ဘယ်လောက်ထိပံ့ပိုးနိုင်မလဲဆိုတာပဲလူကစောင့်ကြည့်ကြတာမယ်တွေကိုပံ့ပိုးမဲ့သူလားမယ်တွေကို crown ရောင်းစားမဲ့သူလား crown ရောင်းပြီးမယ်စီကနေပတ်စံရှူမဲ့သူလားပေါ့အဲအဲ့လိုမျိုးကြည့်ကြတာလူတွေအကုန်လုံးကလေသူဘယ်လောက်ထိလုံနိုင်မလဲပေါ့တချို့ဆိုလို့ရှိရင်ဒီ crown နဲ့မရောင်းကြနဲ့တော့တမကြကြရွေးပေါ့အကုန်လုံးမန်းအဲ့လိုမျိုးမန်းကြရရှိတယ် crown တော့ရောင်းမစားနဲ့တော့တခြားရေချင်းရှိတဲ့သူတွေရွေးပေါ့ဘယ်လောက်လုံမလဲသူကစောင့်ကြည့်မယ်ပေါ့ဘယ်သူမှတော့အပြစ်တော့မပြောသေးဘူးဒါပေမဲ့ဟိုစောင့်ကြည့်နေကြပေါ့အကုန်လုံးအဲသူဘာလဲလုံမလဲဘယ်လိုလုံပြီးနိုင်မလဲပေါ့အဲ့လိုမျိုးစောင့်ကြည့်ကြတယ်ဟိုဒီဟာလဲညီမဒီ city driver လောက်တာလဲညီမဘဝအတွက်မှတ်တိုင်တစ်ခုပဲပေါ့နော်ဘာလို့လဲဆိုတော့အကုန်လုံးကလည်းဟိုသူဘလောက်ထိအရေးချင်းရှိနိုင်လဲငါတို့စောင့်ကြည့်နေကြမယ်ဆိုတဲ့ပုံစံမျိုးပြိုင်ပွဲညီမပြိုင်ပွဲတော့အထက်ကိုသူတို့ကပို့ပြီးတော့တရားစောင့်ကြည့်ကြတယ်ဘာလို့လဲဆိုတော့သူဘလောက်ထိအရေးချင်းရှိမလဲပေါ့နော် तू ကဘာအရေးချင်းရှိလို့ဒီမျိုး City Driver လောက်ရတာလဲဆိုတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုဆိုတော့ဒါပဲ तू ကအဓိကထားပြီးတော့စောင့်ကြည့်ကြတယ်အားအကြောင်းမလို့ညီမလည်းမယ်ဒီကိုပဲအကောင်းဆုံး Sporting ပေးနိုင်ဖို့ပဲညီမကစူးစားနေပေါ့နော် Crown ရောင်းနေမရဘူးဆိုတာတော့တော်တော်များများတော့ဒီရဲ့ Miss ပွဲတွေအကုန်လုံး Crown ရောင်းစားတဲ့ပွဲတွေလို့ပဲအကုန်လုံးကတိထားကြတယ်ပေါ့နော်ဟိုတကယ်လည်းချစ်ခဲ့ကြတာကိုအဲ့လိုမျိုးပွဲကြီးလည်းရှိတယ်မရှိဘူးမဟုတ်ဘူးရှိတယ်ဟိုအနည်းငယ်များတော့ရှိကြတာပေါ့နော်ဒါပေမဲ့တကယ်အရေးရှင်းရှိရသူလည်းရှိပါတယ်ဟိုတချို့ဆိုလို့ရှိရင်ဟိုကိုနဲ့အဆင်မပြေတဲ့မယ်တွေကိုသဘောမချတဲ့မယ်တွေပေါ့နော်ရွာရတယ်ဆိုလို့ရှိရင်ဟဲ့သူတို့က crown ဝယ်ထားကြတယ်ပါညာပြောကြတယ်ဟိုသူတို့ကြိုက်တဲ့မယ်ကမရပါဘူးဆိုလို့ရှိရင်အဲ့လိုမျိုးဝုန်းကြတယ်လည်းရှိတယ် crown ဝယ်လို့ရသွားတယ်ပါညာဆိုပြီးတော့ပြောကြတယ်ဟိုဒါပေမဲ့ရသွားတဲ့သူတွေကလည်းတကယ်ထိုက်တယ်တချို့ဆိုလို့ရှိရင်crown ဝယ်စရာမလိုပဲနေတော့မှအရန်ဟိုပေးချင်နေတဲ့ပြိတက်ကလည်းအရန်ရှစ်ပြီးတော့ရသွားတယ်ဆိုရင်လည်းအများကြီးပဲဟိုသူကနေသူ crown ဝယ်ရတာဖြစ်ဝယ်ရတာဖြစ်ရတဲ့နေသူကလည်းရသွားကြရပဲလေဒါပေမဲ့ညီမကတော့ကိုယ်ပွဲမှာအကောင်းဆုံးဖြစ်အောင်ညီမကလည်းပထမဦးဆုံးလုပ်တဲ့ပွဲဖြစ်တယ်ဟိုညီမကတော့ဆိုလို့ရှိရင်လည်းပြောကြတာပဲ crown ဝယ်ပြီးတော့မှဟိုပြိုင်ပွဲတိုင်းမှာ crown ဝယ်တယ်ဆိုပြီးညီမကဆိုအဲ့လိုတော့ပြောကြတယ်အဲ့လိုဆိုတော့ဟိုညီမကတော့လည်းမျိုးဖြစ်တဲ့ပုံစံမျိုးလည်းညီမမဖြစ်စေချင်ဘူးပြီးတော့ညီမ City Driver ဆိုတော့ပြိုင်ပွဲဝင်ချက်ပို့ပြီးတော့တာဝန်ကြီးတယ်ပေါ့နော်အဲ့လိုဆိုတော့ဒီပထမဦးဆုံးလုပ်မဲ့အချိန်မှာကိုယ်ကနာမည်ပြတ်သွားလို့မရဘူးအကောင်းဆုံးဟိုအတော်ဆုံးသူကိုပဲရွေးမယ်အဆင်ပြေဆုံးသူဟိုပိတ်သက်လဲသဘောကျတဲ့သူကိုပဲရွေးမယ်စင်ပေါ်မှာတခုပဲကြည့်ပြီးတော့လဲရွေးလို့မရဘူးပေါ့နော်ညီမတို့ဒီ Miss Universe မှာကြာတော့စင်ပေါ်မှာလှနေတာတခုလည်းကွက်မရွေးဘူးပြီးလို့ရှိရင်ဒီ Final Night မှာအရင်လှနေတာလည်းမရွေးဘူး Rehearsal Night မှာလည်းသူကအကုန်လုံးဆုံးဖြတ်တာကန့်တက်ချက်မှာအကုန်လုံးအမှတ်ပေးသွားတာပေါ့နော်ကဲမှာဆိုလို့ရှိရင်ဟိုဘာဖြစ်လို့ကဲမှာအမှတ်ပေးသွားရလဲဆိုတချို့ကကြတော့စင်ပေါ်မှာပဲဆုံးဖြတ်ရမယ်ဒီ miss ပွဲတစ်ပွဲရဲ့ဆုံးဖြတ်ချက်ကိုဒီစင်ပေါ်မှာပဲအရေးကြီးတယ်လို့ပဲထင်ကြအမှန်တကယ်တော့ဒီကန့်တစ်လျှောက်မှာသူတို့ရဲ့စိတ်သက်ပိုင်းဆိုင်ရာတွေအမှုအကျင့်တွေသူတို့ဘလို့ပြုမှုနေထိုင်တတ်လဲပေါ့နော် miss တစ်ယောက်ဆိုတာဟိုနေချင်းတလို့နေသွားချင်းတလို့သွားလို့မရဘူးလေပြီးလို့ရှိရင်စိတ်သက်ကောင်းလားမကောင်းလားဆိုတာလည်းအရင်အရေးကြီးတယ်အဲ့ဒီဥစ္စာတွေညီမတို့ကအသေးစိတ်ကအစဆုံးဖြတ်ရတာအဲ့ဒီဖြစ်တဲ့အတွက်ကြောင့်မို့ဒီကန့်အမှတ်တွေကပို့ပြီးတော့အရေးကြီးတယ်စင်မမဘလောက်ပဲလှလှဝင်တာမဖြစ်နိုင်ဘူးဆိုတာဒါရင်းနဲ့လဲဆိုင်တယ်။တချို့ကကျတော့မလှရဲမယ်ကိုရေးသွားပြန်ပြီးတော့အစမပြည့်သူ crown ရောင်းလိုက်ပြန်ပြီးတော့ crown ရောင်းနေဆိုတာဟိုဒီစကားတွေကနေလဲဖြစ်လာတာပေါ့နော်။ဘာလို့လဲဆိုတော့ဟိုအရင်လှတိုင်းလဲပေးလို့မရဘူး။အရင်လှတာရက်ဒီအရင်ရှိနေတာလဲပေးလို့မရဘူးပေါ့နော်။ဟိုဘာလို့လဲဆိုညီမလဲကိုယ်တိုင်တန်ဖိုးတရားဖြစ်ခဲ့ဘူးတယ်။ဟိုကိုယ်တိုင်လဲအဲ့လိုမျိုးအပြောခံခဲ့ရဘူးတယ်ဆိုတော့ညီမကလဲဟိုဒါနားလဲတဲ့တလောက်တော့နားလဲရပါပေါ့နော်။အားကြောင့်မို့လို့ဟိုတချို့ကတော့မရဘူးဆိုလို့ရှင်ပြောကြတယ်ရှိတယ်။ဒါပေမဲ့စင်ပေါ်ကညီမတော့အခုပွဲလုပ်မယ်ဆိုလို့ရှိရင်လုံးဝအမှတ်တွေပေါ့နော်ပြန်ဝဲဝင်သူတို့ကန့်ဆပ်သိမှုဆိုကြတဲ့အမှတ်တွေအကုန်လုံးယူမှာတကယ်လို့ဝေဖန်စရာရှိလာပြီဆိုလို့ရှိရင်တော့မှသူတို့ပြောလာတယ်သူတို့မကြိုက်တဲ့သူတွေပါရောက်သွားတယ်ဆိုရင်တော့မှပဲသူတို့အမှတ်တွေညီမအကုန်လုံးရှပြပေးမှာဘယ်သူကတော့ဘယ်နေ့မှာဘယ်နေ့ဘယ်နှစ်နာရီမှာဘယ်လိုလုပ်ခဲ့တယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်သူတို့ရဲ့အပြုအမူကအစအကုန်လုံးမှတ်ပေးမှာဒီ Miss Universe မှာဆိုလို့ရှိရင် International မှာအစ Best Date ကိုပဲသူတို့အဓိကကြည့်ပြီးရွေးတာစင်ပေါ်မှာဘယ်လောက်ပဲလှနေလေ
backstage မှာလုံးဝအဆင်မပြေဘူးဆိုလို့ရှိရင် behavior မကောင်းဆိုလို့ရှိရင်မပေးဘူး Miss Universe မှာအားကြောင့်မို့လဲဟို Miss Universe မှာဆိုနာမည်နာမည်ကြီးတွေအစပြုတ်ပြီးတော့ကြံနေခဲ့တာလေအားကြောင့်မို့လို့ဟိုအရင်လှနေစင်ပေါ်မှာလှနေတိုင်းလဲဟိုပေးလို့မရဘူးပေါ့နော်အဲ့ဒါလေးတော့ဟိုတချို့သိစေရှင်တယ်အဲ့ဒါကြောင့်လည်းတော်တော်များ crown ရောက်နေဆိုပြီးတော့ထင်မြင်ကြတာပေါ့နော်ညီမကတော့ဒီဥစ္စာကိုအကုန်လုံးအမှတ်စင်းရအစညီမကချပြသွားမှာပါပြောစရာတော်တော်များရှိလာရဆိုရင်တချို့ဆိုလို့ရှိရင်ကိုမရဘူးဆိုလို့ရှိရင်ပြောကြရရှိရညီမတို့ပြန်ပုံဝင်အရှင်းရှင်းနဲ့မှာမှဟိုပြောကြရတယ်သူတို့မရဘူးဆိုလို့ရှိရင်ဟဲ့ဒီကောင်မက crown ဝယ်ရတယ်ပါလို့အဲ့လိုမျိုးပြောကြရတယ်ဟိုအဲ့လိုဆိုတော့သူတို့ကိုညီမလည်းကိုကြုံခဲ့တယ်လို့မဖြစ်အောင်လို့ပေါ့နော်ပြန်ဝယ်ဝင်နေမှာအစဟဲ့ crown ပေးလိုက်တာသူကလည်းအဲ့လိုမျိုးလုပ်တယ်ဘာညာစကားမျိုးမကြောက်အောင်လို့ပေါ့နော်သူပြောလာရဆိုလို့ရှိရင်နင်ကဘယ်ချိန်မှဘလို့လုတ်ခဲ့တာပါ냐ဆိုညီမအကုန်လုံးရှင်းပြမှာသူတို့ဟိုအဲ့ဒါရအစားညီမဟိုလူတွေလည်းတသက်ရှိပြီးသားပေါ့နော်အဲ့လိုပြောမဲ့သူတွေလည်းညီမဟိုညီမကိုကူညီပေးမဲ့သူတွေလည်းရှိတယ်အဲ့လိုလုတ်ပေးမဲ့သူတွေလည်းရှိတယ်ပြီးတော့အမှတ်စင်းနေတခြားလုတ်ပေးမဲ့သူတွေလည်းဟိုညီမမှာအခုအစင်သစ်ဖြစ်နေပြီပေါ့နော်ဟုတ် crown ရောင်းနေမရအောင်ဆိုတော့ဟိုသူတို့လာဝယ်တဲ့သူတွေတော့ရှိကောင်းရှိလာနိုင်တာပဲအခုချိန်ကြည့်တော့မရှိသေးဘူးပေါ့နော်ဒါပေမဲ့ရှိလာရဆိုလို့ရှိရင်လည်းညီမကဟိုဘသူ့မှာတော့ပြေးဖို့တော့အစီအစဉ်ရှိဘူးကိုအေးရှင်းနဲ့ကိုပဲဟိုပြန်ကြပါအေးရှင်းကိုပဲပြကြပါပေါ့နော်စင်ပေါ်မှာလှနေဖို့ထက်ကိုရဲ့အပြင်မှာဟိုအမှုအကျင့်တွေဘယ်လိုရှိလဲကိုရဲ့အေးရှင်းကိုပဲဖြည့်ဖို့ပဲညီမကတော့ပြောချင်ပါတယ်တချို့ကကျတော့ဟိုငါတို့မလှဘူးဆိုပြီးတော့အားငယ်တကြတဲ့သူတွေရှိတယ်ဟိုပြီးလို့ရှိရင်တချို့နာမည်ကြီးတဲ့သူတွေပါလာကြတယ်ဩသူကနာမည်ကြီးရပဲသူပဲရသွားမှာဆိုတော့အားငယ်စိတ်မျိုးတွေရှိတတ်ကြတယ်ဒါပေမဲ့ညီမကတော့အဲ့လိုမျိုးဖြစ်စေချင်ဘူးသူကတို့လှသည်ဖြစ်စေမလှသည်ဖြစ်စေဟိုအရက်ရှိသည်ဖြစ်စေကုသည်ဖြစ်စေဘယ်လိုပဲဖြစ်ဖြစ်သူမှအရင်ရှင်းရှိရဆိုတော့ညီမကတော့ပေးမှာပဲဟိုပတ်စံဘလောက်ပဲတနိုင်ဒါဟိုလုပ်ယူလို့မရဘူးပေါ့နော်ဟုတ်ကဲ့အဲဒါဒိုင်းနေနဲ့ဆိုလို့ရှိရင်ဘယ်သူတွေပါလဲတော့ဟုတ်ဒိုင်းနေကတော့ညီမကလုပ်ငန်းရှင်တွေကိုပဲညီမဦးစားပေးတော့မှာပါညီမလုပ်ငန်းနဲ့ပူးပေါင်းမဲ့လုပ်ငန်းရှင်တွေညီမကိုစပွန်ဆာပေးမဲ့လုပ်ငန်းရှင်တွေအကုန်လုံးပဲညီမအဓိကဦးစားပေးတော့မှာပါပွဲကိုဘလို့အကောင်းဆုံးဖြစ်အောင်လုပ်မလဲဆိုတာပဲညီမစဉ်းစားတယ်ကိုအိတ်ထရနေပဲဟိုဆိုက်ရင်ဆက်ရသေးနာမည်တော့လုံးဝညီမအထီးကိုင်းမခံဘူးပထမဦးဆုံးပွဲလည်းဖြစ်တယ်ညီမကိုလည်းအခုဝေအကုန်လုံးကစောင့်ကြည့်နေကြဆိုတော့လုံးဝအမားခံလို့မရဘူးပေါ့နော်အဲ့ဒီအတွက်ကိုပဲညီမအာရုံစိုက်တယ်ကိုပွဲအောင်မြင်ဖို့ကိုနာမည်ရဖို့ကိုနာမည်ကောင်းရဖို့ပေါ့နော်အဲ့ဒီနှစ်ခုပဲညီမအာရုံစိုက်တယ်စောင့်ရှိနေလို့စိတ်ဖြစ်စီမှုရှိတယ်တော့စိတ်ဖြစ်စီမှုတော့မရှိပါဘူးဟိုဘာဖြစ်လို့လဲဆိုတော့သူတို့စောင့်ကြည့်နေလို့ညီမအကောင်းဆုံးလုပ်ပြရမှာမဟုတ်ဘူးကိုနာမည်ရကိုနာမည်ကောင်းရဖို့အတွက်ညီမအကောင်းဆုံးလုပ်ပြရညီမရဲ့ဟိုဘဝမှာပေါ့နော်ဒီအကောင်းဆုံးလုပ်ပြီးနိုင်ခဲ့တယ်သူကလောက်ထိပံ့ပိုးပေးနိုင်တယ်ဆိုတာမျိုးဖြစ်စေချင်လို့ညီမလုပ်တာသူတို့ကတော့ညီမအကောင်းအောင်လုပ်လဲသူတို့ကပြောချင်ပြောမှာပဲလေသူတို့စောင့်ကြည့်နေလို့ဆိုတာတည်းသူတို့ကတော့ညီမအကောင်းလုပ်လဲဟာခွက်တွေကိုလိုက်ရှာကြမှာပဲအဲ့လိုဆိုတော့အပြစ်ပြောချင်တဲ့သူကတော့ပြောနေမှာပဲကိုအကောင်းမြင်တဲ့သူကတော့ဘာပဲလုပ်လို့အကောင်းမြင်နေမှာပဲလေအဲ့လိုဆိုတော့သူကတော့ဟာခွက်ရှာတဲ့သူကတက်ကိုရှိနေမှာပဲအဲ့ဒီအတွက်တော့သူတို့ကဘာမှထွေထူးတော့ပြောစရာမရှိဘူးသူတို့ကိုယ်တိုင်တော့မှာပဲဝေဖန်တဲ့နေရာမှာပဲရှိတာလေညီမကလည်းအဲ့လိုမျိုးဝေဖန်တိုက်ခိုက်တာခံရတာကိုကြိုက်တယ်လို့ပဲပြောရမလားညီမအဲ့လိုမျိုးလည်းပုံသဘောကျတယ်ပုံသဘောကျတယ်ဆိုတော့သူတို့ကတော့ညီမစိတ်ဆိုးတာတွေပါရောမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးတိုက်ခိုက်တဲ့သူတွေများလေလေပို့ပြီးတော့အောင်မြင်လေပေါ့နော်ညီမမဟုတ်ဘူးလူတိုင်းကအဲ့လိုပဲလေတိုက်ခိုက်တွေကြားရမှပဲအောင်မြင်တာညီမဆိုလို့ရှိရင်လည်းအနည်းတန်းဟိုဝေဖန်တိုက်ခိုက်တာတွေများမှပဲအောင်မြင်တဲ့သူမျိုးဆိုတော့ဒီဟာတွေကိုတော့ညီမသူတို့တော့စိတ်မဆိုးပေါ့နော်အဲ့ဒါတွေညီမပို့ပြီးသဘောကျတယ်အဲ့လိုမျိုးကိုယ်ပြောမဲ့သူတစ်ခါလေးချက်လို့ရှိရင်အင်တာဗျူးတွေတက်လာလို့ကိုယ်ပြောမဲ့သူမရှိမှာပါပဲစိတ်ကပူပဲအဲ့လိုဒီကောင်မှဖြစ်တယ်ဟုတ်ဟိုညီမဒီတောင်ကြီး Miss Universe တောင်ကြီးပွဲမှာလာပြိုင်မဲ့အလှမယ်တွေအကုန်လုံးကိုကိုရဲ့အရေးရှင်ကိုဖြည့်ထားကြဖို့ပဲညီမပြောချင်ပါတယ်အရေးရှင်ရှိလို့ရှိရင်တော့ကိုအတွက်နေရာတနေရာတော့အများနဲ့ရှိနေပါတယ်လို့တခြားငွေကြီးကုန်ကြမှာတွေဘာမှဟိုပတ်စံကုန်မဲ့ဥစ္စာတွေကိုဘာမှမစဉ်းစားဘဲနဲ့ပေါ့နော်ကိုအရေးရှင်ကိုပဲဖြည့်ကြဖို့ပဲညီမကတော့ပြောချင်ပါတယ်ဟုတ်ကဲ့